ဟိုကဖြည့်ဆည်းမယ်ဆိုလို့ရှိရင်အဲ့ဒီအလားတူရတယ်နောက်တစ်ခုကတော့ကျွန်တော်တို့ ਨੇ ပို့ပြီးတော့ common ဖြစ်တာကအရိယာတွေကိုဆွတ်ဆွဲတာတဲ့ဥပဝါဒနှခုပေါင်းလိုက်မြင်အရိရူပဝါဒကံလို့ခေါ်တာပေါ့အဥပဝါဒဆိုတာကဆွတ်ဆွဲတာလေအော်ကျွန်တော်အရိယာတွေကိုဆွတ်ဆွဲမယ်ဆိုရင်ဒီဘက်ကကျွန်တော်အရိယာလို့ကျွန်တော်ရေးမယ်ဒီဘက်ကဥပဝါဒဥပဝါဒဆိုတာကဒီနှစ်ခုကိုပေါင်းလိုက်လို့ရှိရင်အရိရူပဝါဒကံလို့ကျွန်တော်ဖြစ်သွားတယ်ဒါနှစ်ခုပေါင်းလိုက်လို့ရှိရင်ဒါစာအုပ်တွေထဲမှာဆိုများသောအားဖြင့်အရိရူပဝါဒကံဆိုတာအရိယာတွေကိုကျွန်တော်တို့ကဆွတ်ဆွဲတယ်ဆိုတာအိုးရင်တော့လည်းကျွန်တော်ဒီနိုင်ငံမှာဖြစ်ခဲ့ကြပြီးကြားမှုမှာပေါ့ဆရာတော်တပါးကိုဘာဖြစ်တဲ့ညာဖြစ်တဲ့ဝေဖန်ကြတယ်ဆိုတာကိုနေကျန်တဲ့စကားတွေနဲ့ပြောတယ်ဆိုတာဟုတ်တာမဟုတ်တာတာထားနံပါတ်1ကတော့ကိုကအဲ့လိုဆွတ်ဆွဲလိုက်ပြီဆိုလို့ရှိရင်ကို့မှာအဖြစ်ကြောက်သွားတယ်အဲ့ဒါကိုနားမလဲကြောက်လေဟိုးဘာဖြစ်လဲဆိုတော့ယဟန်တန်ကာရီဆိုတာကမြတ်စွာဘုရားခင်မှာရှိတဲ့ယဟန်တန်ကာရီဆိုရင်အခုခေတ်ကဘုံကြီးတွေထက်ကိုဆိုတာဝိနည်းစာအုပ်ကိုဖတ်ကြည့်တော့မှကျွန်တော်သိတာဟာဒီလောက်ကောင်ဆိုတာမြတ်စွာဘုရားခင်မှာအဲ့လိုရှိတဲ့အဲ့ဒီဘုံကြီးတွေကြောင့်အခုလိုဝိနည်းတော်တွေဖြစ်လာတယ်ဘယ်လောက်ပြောင်းဆိုလဲဆိုဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ဥပလဝံဆိုတာကယဟန္တာထေရီမာကြီးအမတန်ချောတာကိုလုံးကိုဘောက်ကတိတ်လှတာဥပလဝံဆိုတာကနာမည်ကြီးတယ်အဲ့တော့အိုးယဟန္တာဘာနာမည်တော့မပြောတော့ဘူးအဲ့ဒါ तू ကအဲ့ဒီယဟန္တာမာကြီးရဲ့ကိုလုံးကိုဘောက်ကိုကြည့်ချင်လို့အိုးယဟန္တာမာကြီးကိုသွားပြီးတင်ငန်းအလူခံတယ်အဲ့ဒါတော့ဆိုတာ तू ရဲ့ idea ကတင်ငန်းအလူခံလိုက်လို့ရှိရင်ကိုယဟန္တာမာကြီးဆိုတော့ तू ကဒေါသမရှိတော့ तू အလူခံလိုက်လို့ဟောမြန်းပြေးလိုက်ရင် तू ကဒီယဟန္တာအဲဥပလောထေရီမာကြီးကိုသူကကြည့်ရမှာပေါ့သူအားမျိုးတွေရှိတာဆိုတော့ပုံခေတ်ကအဲ့လောက်ပြောင်းဆိုးရဲဆိုတော့အခုခေတ်မှာကျွန်တော်တို့ကဘုံကြီးတွေကိုသွားပြီးတော့ကာဟာလာကိုကသွားပြီးဆွဆွဲတယ်ဟုတ်တာမဟုတ်တာကိုကမသိပဲနဲ့သွားပြီးဆွဆွဲလို့ရှိရင်တေချာပေါ့အဲ့ဒီလူကြအပေကိုသွားမယ်အဲ့ဒါသတိထားအဲ့တော့ကျွန်တော်တို့ကဘုံကြီးတွေကိုအဲ့လောက်ထိအောင်မဆွဆွဲပြန်တခါတခါကြားလို့ရှိရင်အရှင်ပြားလုတ်တာကိန်းနာဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါမျိုးတွေသွားလို့ရှိရင်သတိထားရတယ်နော်အဲ့ဒါလေဒါကျွန်တော်တို့ဟိုပြောတာလေအထူးသဖြင့်ကျွန်တော်တို့ဒီအဖွဲ့အစည်းအထဲမှာပါဝင်နေတဲ့ပုံပုံတွေဆိုရင်ကိုကတခါလေးကြားလို့ရှင်အဲဒီဆရာတော်ရဲ့လောက်တာကိုင်းနာကကိုနဲ့သဘောမတူဆိုရင်ကိုကပြောမိဆိုမိရဲ့ဆိုလို့ရှိရင်အကယ်၍များဒီဆရာတော်ဒီကအရိယာဖြစ်နေပြီဆိုရင်ပို့ပြီးတော့ဒီကြည့်အရိယာမဖြစ်တာတော့မှယိုးယိုးယဟန်ကိုသွားပြီးတော့ပြောမယ်ဆိုရင်အပြစ်ရှိတယ်ဘာလို့လဲဆိုတော့ तू ကကိုယ့်ထက်ကိုတားနေပြီကိုကသပင်ကတော့မတုံးနိုင်သေးဘူးသပင်ဆေးဆိုးနေရတဲ့အချိန်မှာ तू ကသပင်မရှိဘူးအဲ့မှာတည်းကကိုနဲ့တားနေပြီဘာမှသွားရှင်လို့မရတော့အဲ့ဒါလေးတွေတော့သတိထားအဲ့တော့ဘုံကြီးတွေကိုဟုတ်ဒီဖြစ်စင်မို့ဒီကျွန်တော်တို့ကအဲ့လိုပြန်ပြီးတော့ကဝေဘာနာဘာညာဆိုရင်အဲ့ဒီထက်မှာအဖျားကပ်ပြီးတော့ပါသွားတတ်လို့ဒါလေးတွေတော့သတိထားမယ်လေအဲ့ဒါအရိရူပဝါဒအညာရိယာတွေဆွဆွဲတာတဲ့နောက်တစ်ခုကဇေဒီပထိုးတိန်တို့ကိုဖျက်ဆီးတာမမလေးဘာမှမပြီးမဟုတ်တော့လည်းရှိခဲ့တယ်လေတိမ်နေ ਉ မလေးဘူဒူကလည်းထိုးပလိုက်ဆွေးပလိုက်ငါအမိန်ပေးတယ်အဲ့ဒီတတ္တဝါတွေကလည်းပဲသွားမှာပဲဒါကျွန်တော်ကကြည့်တာအဲ့တော့ကိုကမလို့လို့ပြောရလဲဆိုတော့တစ်ချိန်မဟုတ်တစ်ချိန်ကျွန်တော်လည်းဒီလိုဟာမျိုးနဲ့မချုံမပြောနိုင်ဘူးပါကိုကဒီမှာနေဟာဒီမှာဒီစီဒီပရိုယိုဒီနေရာမှာဒါလို့ချင်လို့ဒါအောင်ဒီမဲ့ရွှေ့လိုက်ကြအောင်ဟာ okay လဲချွေးကိုကမတီးပဲနဲ့သွားလို့လို့ရှင်အဲ့ဒါလေးတွေတတိထားရမယ်ဇေဒီပထိုးတိန်တို့ဘယ်တော့မှချွေတာပြောင်းတာဖြက်ရှိတာမလုပ်နဲ့တဲ့လုပ်လို့ရှိရင်အဲ့ဒီကံကအတိပါရိယကံပြင်စာနန္ဒိယကံနဲ့အလားတူတဲ့ကံဒီဥစ္စာဆောင်းပြေတယ်မှာမရှိဘူးကျွန်တော်ရှာကြံပြီးတော့ထည့်ထားတယ်ပြောဓမ္မမိတ်ဆွေတို့အဲ့ဒါလေးတော့သတိထားမယ်ကျွန်တော်လည်းသတိထားမယ်အခုအစကျွန်တော်လည်းမသိဘူးဩဒါဩဒါလေးငါတို့မသိဘူးဆိုတော့အခုဒါလေးကအရင်ကြည့်ပြီလေအဲ့ဒီနှစ်ခုကတော့ကျွန်တော်တို့ကတော်တော်လေးသတိထားမယ်အဲ့ဒါလေးတွေကျွန်တော်တို့လူပုဂ္ဂိုလ်တွေမှာဖြစ်တတ်ဖြစ်နေဖြစ်တတ်ရှိတယ်ဟာကိုကစားလေးမတင်ထားဘူးဆိုရင်ကိုကစိတ်မယူရတော့လဲသွားလို့လည်းလို့ရှင်နေရင်ထိုင်ရင်လည်းအဝီစီးကြောက်သွားမှာလေအဲ့ဒါလေးတွေသူရှိတယ်အဲ့တော့ဟိုနေ့ကကျွန်တော်ပြောလာခဲ့တဲ့ကံဒီထဲမှာအဲကိစ္စစတုကမှာလေကျွန်တော်ကဒီပြောလာတဲ့အချိန်ကာလတွေနဲ့ပတ်သက်ပြီးတော့ကံဒီဘလို့အကျိုးပေးတယ်ဆိုတဲ့ပတ်သက်ပြီးတော့အခုကျွန်တော်ဒီနည်းနည်းလေးကျွန်တော်တို့အသေးစိတ်လေးခဏခဏကြံလေးလာကြည့်မယ်ဒေတာဓမ္မဝေရဏိယကံနဲ့လူရထင်ကြတာဒေတာဓမ္မဝေရဏိယကံဆိုတော့အခုချက်ချင်းအချိုးပေးတယ်အဓိပ္ပာယ်ကပြန်လို့ရှိရင်ဒါမှမဟုတ်သူကနှစ်မျိုးရှိတယ်ဒေတာဓမ္မဝေရဏိယကံဆိုတော့ကဒီဘဝမှာကိုပဲအချိုးပေးတဲ့ကံတစ်ခုကိုအခုလောက်ပြီးတော့ခုနှစ်ရက်အတွင်းမှာပေးတဲ့ကံတစ်ခုနှစ်ခုရှိအဲ့ဒီဒေတာဓမ္မဝေရဏိယကံက
ဘာပြုလဲဆိုတော့ဟိုနေ့ကကျွန်တော်ပြောခဲ့တဲ့အတိုင်းပဲသူကပထမဇောကပြောတာသူကကြိုးပေးတယ်ဆိုတော့ကျွန်တော်ဇောခုနှစ်ချက်ရှိတာလေပထမဇောယနေ့ကျွန်တော်သွားလို့ရှိရင်နောက်ဆုံးတတမဇောဒါကြီးအားကျွန်တော်ရှိတယ်ဒါပထမဇောအလဲဇော၅ချက်ကနေပြီးတော့တတိယဘဝနဲ့နိဗ္ဗာန်ရောက်တဲ့ဖြစ်တာကျွန်တော်ကြည့်တယ်ဒီပထမဇောကကျွန်တော်တို့အခုဘဝမှာအကျိုးပေးတော့အဲ့ဒါကိုကျွန်တော်တို့ကပါဠိလိုဒိဋ္ဌဓမ္မဝေရဏိယကံဆိုတော့အဲ့ဒါလေးကိုနည်းနည်းလေးအသေးစိတ်ပြောချင်တာကဒိဋ္ဌဓမ္မဝေရဏိယကံဆိုတော့အခုဘဝမှာအကျိုးပေးတာလေဒိဋ္ဌဓမ္မဝေရဏိယကံဒါပေမဲ့လို့အခုလုတ်ပြီးတော့ခုနှစ်ရက်အတွင်းမှာပေးတဲ့ကံကြတော့နာမည်တစ်မျိုးနဲ့ဆိုတော့ခေါ်တယ်အဲ့ဒါလေးကိုဘာခေါ်လဲဆိုတော့ပရိပက္ခဝေရဏိယကံတဲ့ဒါကြောင့်မလို့ကျွန်တော်တို့ကုသိုလ်ကံဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်လုတ်လိုက်လို့ခုနှစ်ရက်အတွင်းမှာအကျိုးပေးရင်အဲ့ဒီကံဒီအမှန်တော့ဒီနေ့ကြရပြောမယ်ဆိုရင်ပရိပက္ခဝေဒနိယကံတို့ရတယ်သူကဒိဋ္ဌဓမ္မဝေဒနိယကံထဲမှာပါတယ်ပေါ့ဒိဋ္ဌဓမ္မဝေဒနိယကံဆိုတာဒီတဘောမှာအကျိုးပေးတယ်ခါတော့တခုကျွန်တော်သတိထားမှာကဒိဋ္ဌဓမ္မဝေဒနိယကံဆိုတာအကောင်းနေပဲမဟုတ်အဆိုးနေတိုင်းအကုသိုလ်တခုလုံးလိုက်လို့အဲ့ဒီအကုသိုလ်ကဒီဘောမှာလည်းအကျိုးပေးပြီဆိုရင်အဲ့ဒါဒိဋ္ဌဓမ္မဝေဒနိယကံခုနှစ်ရက်အတွင်းမှာကျွန်တော်အကျိုးပေးမယ်ဆိုလို့ရှိရင်ပရိပက္ခဝေဒနိယကံအဲ့တော့ပရိပက္ခဆိုတာဘာလဲဆိုရင်ရင့်ချက်တော့တဲ့ဒါပါဠိစကားအဲကျွန်တော်တလုံးစာကျွန်တော်လေ့လာရအောင်မှတ်ထားအဲ့တော့ပရိပက္ခဆိုရင်ရင့်ချက်တယ်ဆိုတော့နောက်ကနေတော့သူနဲ့သုံးလေးသုံးတာရှိတယ်စကားလုံးလေးဒီပါဠိကဘာလဲဆိုရင်ပရိပက္ခဂဗ္ဗေတဲ့ဂဗ္ဗေဆိုတာကျွန်တော်ကိုဝင်ဆောင်တာလေပရိပက္ခဆိုရင်ရင့်ချက်တယ်ဆိုတော့ရင့်ချက်တော့ကိုဝင်ဆောင်ခြင်းဆိုတာနေစီလားစီအမျိုးသမီးတို့ပရိပက္ခဂဗ္ဗေလို့ခေါ်ဝေကံဒီနေစီလားစီကျွန်တော်ပြောလို့ရှိတယ်လေအဲ့ဒါဒါလေးကိုကျွန်တော်မှတ်ထားရင်အတိဘယ်ကနှမျိုးရသွားတော့ပရိပက္ခဂဗ္ဗေဆိုကိုဝင်အရင်မှာတဲ့သူအမျိုးသမီးကိုအဲ့လိုခေါ်ပါလေတဲ့အဲ့တော့ဒီဒိဋ္ဌဓမ္မဝေနိယကံဒီကောင်းတာလည်းရှိတယ်လို့မကောင်းတာလည်းရှိအဲ့တော့ပရိပက္ခဝေနိယကံကိုခေါ်ရည်တဲ့အာတေဝနာပစ္စည်းတတိမရှိပေတဲ့ဒုတိယဘဝမှာအကျိုးမပေးဘူးတဲ့ဆိုတော့ပထမဆုံးကထိတ်ပြီးတော့ကအားတက်ကြီးသွားလို့ရှင်တော့အချိုးပေးတယ်ဒါပေမဲ့သူ့အရှိမကကျွန်တော်ကအရင်ကကျွန်တော်သိခဲ့တဲ့တိနာတာပသတဏဝုဆိုတဲ့ဒီဝုတ်ဖို့အရှင်မှာသူ့အရှိကဝုတ်ဖို့ပဲရှိတော့အမျိုးမတူတဲ့အတွက်ကြောင့်မို့အာတေဝနာပစ္စည်းကမရှိဘူးအာတေဝနာပစ္စည်းမရှိတော့ဒီလှုပ်လိုက်တဲ့ပထမဇောရဲ့ကုသိုလ်ကံဖြစ်ဖြစ်အကုသိုလ်ကံဖြစ်ဖြစ်အားတက်ကြီးလို့ရှိရင်ဒီဘဝမှာလည်းအချိုးပေးတယ်မကောင်းတာဆိုလည်းမကောင်းတဲ့အပြောက်ပေးတယ်ကောင်းတာဆိုလည်းကောင်းတဲ့အကျိုးပေးတယ်ပေါ့ကျွန်တော်တို့တုတ်တန်ဒေသနာတော်တွေမှာဆိုလို့ရှိရင်ရှင်မာကတ္တပကိုရောကြီးနေရောသမဘာကဝင်စားပြီးတော့ခொနည်းလက်ဝင်စားပြီးတော့သူကနေရောသမဘာကထားတယ်ထားတဲ့ခါကျတော့ခொနည်းတိတိသူကဆွမ်းမစားပဲနေရတော့သူစဉ်းစားလိုက်တယ်ဒီနေ့ငါနေရောသမဘာကထားပြီဘလို့ချင်းမရမလဲဆိုတော့ဆင်းရဲတဲ့လေသမကြီးလက်မျက်နှာကိုသွားတွေ့တယ်လေအဲတော့သွားတွေ့သူဆွမ်းခံတဲ့ခါကျတော့အညီမှာပဲခါရဲလေထုံနေနဲ့ရွှေဝိုးတွေငွေတို့ရတော့ဒါတုတ်တန်ဒေသနာတော်မှာဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကဟာတွေလည်းရှိသေးတယ်အဲမကောင်းတဲ့ဘက်ကဟာတွေကိုရှိသေးတယ်ဆိုတော့ကျွန်တော်တို့ကသုဒ္ဓံဒေသနာတော်တွေကပြောတာလည်းပြောတာပေါ့လက်တွေ့ဟာလေးကိုကျွန်တော်ကနည်းနည်းလေးပို့ပြီးတော့ပြောပြချင်တယ်အဲဓမ္မမိတ်ဆွေလည်းနည်းနည်းလေးအဲကျွန်တော်တို့တောင်ဝေကယူပြီးတော့ဟိုနည်းဖြစ်တာပေါ့အချိုးရှိမှာပေါ့အဲ့ဒါဘယ်လိုအကြောင်းပြောရမလဲကျွန်တော်အကြောင်းပြောရမှာကျွန်တော်မဟုတ်တာလုပ်ခဲ့တဲ့အခါအတွက်ကြောင့်ဒီဘဝမှာကျွန်တော်လက်တွေ့ဒိဋ္ဌဓမ္မဝေရဏိယကံခံရတာကိုကျွန်တော်ပြောပြချင်လို့အဲ့ဒါလေးကိုကျွန်တော်၅မိနစ်လောက်ခွင့်ပေးပါဘယ်လိုဖြစ်လဲဆိုတော့ကျွန်တော်မှတ်မိသေးတယ် 1966 ကျွန်တော်ဗမာပြည်မှာအဲ့တော့ကျွန်တော်ကိုတန်းရှိသေးတယ်အဲ့ဒါလေနှွေရသည်ကျွန်တော်ထင်တယ်ဟောလောက်ရှိလဲဆင်းတယ်ဇူလိုင်လောက်မှာဆင်းတယ်ကျွန်တော်တို့အိမ်မှာကြောင်တကောင်မွေးထားတယ်ကြောင်မကြီးတကောင်အဲ့ဒီအိမ်ကကြောင်ကြီးနဲ့မြစ်တာမျှပြီးတော့ကလေးမွေးလိုက်တာ၄កောင်အဲ့ဒီ၄កောင်မှာတကောင်ကအချီလေး၃កောင်ကအမအမင်းနဲ့ပါပေါင်းလိုက်တော့အမက၄កောင်အဲ့ဒီပွားလိုက်တာအိမ်မှာကြောင်73កောင်ဖြစ်ကြောင်လေးစကတော့ငောင်ဖြစ်တော့အားများတာကြောင်လေးတစ်ခါရှုပ်ပွားနေတာပဲအဲဒီနေ့ဘယ်လိုဖြစ်သလဲဆိုတော့ကျွန်တော်ထမင်းစားမယ်ဆိုတော့ဗမာပြည်ကထမင်းစားဆိုထမင်းစဘောဝိုင်းနဲ့ချမ်းမြေပေါ်ထိုင်စားကြအဲဒီမှာငချောက်တွေပါနေကျွန်တော်အမေကပြင်ဆင်ပေးလာတာမကြောင်တကောငချောက်တွေတွားဆွဲတာငချောက်တွားဆွဲတော့ကျွန်တော်လည်းအဲ့ဒါစိတ်ကလည်းရှုပ်နေချင်းဆိုအနာမရှိတဲ့ဒီစီနဲ့အဲ့ကြောင်ကျွန်တော်ရိုက်ချရတာအဲ့ကြောင်ကြီးကခါခွက်သွားတာခါခွက်ပြီးခါနေသွားတာခါနေသွားပြီးမှကျွန်တော်တော့ဝင်းနေသွားတယ်ဟာငါတော့တောင်တို့ရတယ်ကြောင်လေးတော့ကြောင်လေးကအော်တာလေးတခါတည်းသူနာလွန်းလို့လေနောက်ကိုကလည်းတော်တော်တနာသွားတယ်အဲ့တော့ဖေနဲ့မြေလည်းဆူတယ်နင်တလောက်တော့လောက်ရမလားဘာလားညာလားပေါ့ဒီကိုတော်တော်စိတ်မကောင်းဖြစ်သွားတော့ကြောင်လေးကလမ်းအောင်ရှောင်တော့ကဲတယ်ရှောင်လို့မရတော့ကျွန်တော်ရိုက်ထည့်တာတစ်ချက်မှာစိတ်ကလေးက
ထွက် တော့ ဒေါသ ထွက် တော့ ဒေါသ အရိယောင် နဲ့ အဲ့ ကြောင် ကျွန်တော် ရိုက် ချက် တော့ ကြောင် လေးက ဒီလို ခါလေးက ပွင့် ပြီးတော့ အဲ့လို ပဲ တက်တက် လုံး သူ နေပါတယ် ကျွန်တော်က တနာ ပြီးတော့ လေ အဲ့ နေ့ တိုင်း အဲ့ ဒီ ကြောင် လေးကို အေး ရတယ် ထက် ကျွန်တော်က နှိပ် ပေး ရတယ် ဟို ပျောက်စီ လိမ့် လို့ ရ လည်း မရ ဘူး ကြောင် မှု တွေ နေ ဆိုတော့ အဲ့ ကျွန်တော် နှိမ့် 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 ပေး မယ် လို့ က မ သက် တာ ပါဘူး သူ နောက် ဆုံး အဲ့လို နဲ့ ပဲ သူ လုံး မပါ ပြီး တေး ွား တယ် ဆိုပါတော့ ကျွန်တော် ကိုက တော့ ไอ้เขตตรงนั้นก็บ่มาพี่รู้ว่าตรงมาเราเนราอังเกเนราเยเมนี่มาสรุปเวทดีบาดนี่ซะชื่อดาบ่รู้เลยเออสรุปแล้วเราจะเอาตลอดเส้นก้อมอยู่ว่าเอ้ามาซุ้มเพชรเนี่ยฉะเลยเดี๋ยวอ๋องาเนี่ยดีดอตะดีโบธมันตาริไปน้ําเลยเนาะอ๋องาดีจองนี้งาลุ่ยละลุ่ยดีกองนี้ทุกข์หยอดตัวเลยงาတော့วิตรขันมาเว้ยไอ้เราတော့กูอ่ะน้าเลยบาดนี่เออเราจะเอาพี่อ่ะเลยไอ้มาเล่าจองนี่เมียน่ะงาเปล่าเลยไม่ผิดสรุปตัวไอ้จองเนี่ยอกงเ
လိုက်တော့အိမ်မှာကြောင်တကောင်မဲကျန်တာကခုနကျွန်တော်ညှက်လိုက်တဲ့ကြောင်လေးကတော့ခါခွက်ပြီးတော့ထေသွားတယ် 1979 ကျွန်တော်အင်္ဂလန်ကိုရောက်လာရော 1979 အဲ့မှာကျွန်တော် 82 မှာကျွန်တော် black goo ကိုကျွန်တော်အလုပ်ရတာ black goo သွားတယ်သူကကျွန်တော်စိတ်ရင်က flat ကြီးမရှိတော့ဟိုကာခင်ဆိုတဲ့15မိုင်ကဝေးတဲ့အဲ့ဒီ nursing houses တွေအဟောင်းမှာကျွန်တော်ကိုအဲ့ဒါသွားနေပါတဲ့ family နဲ့ဆိုတော့အိမ်ပြောင်းလာတော့အဲ့ဒီ TV လေးကတေးတေးလေးအဲ့ဒါလေးကိုကျွန်တော်မှပြီးတော့အိမ်မှာရွှေ့ရတာပေါ့ခလေးနှစ်ကောင်နဲ့ပေါ့စားလေးဆိုသူတို့ကလည်းသူတို့ကစားစရာ twice ဒီပေါင်းနေရှုပ်ပွားနေအဲ့ဒါကျွန်တော် TV လေးကိုရွှေ့တာခါလည်းမြက်သွားတယ်အဲ့ဒီခါမြက်နေတဲ့နေဆပြီးတော့ကျွန်တော်နောက်ဆုံးဘယ်လောက်ရှိအောင်ဖြစ်သွားလဲဆိုရင် prolapse ဖြစ်တာမသိပဲနဲ့နေတာခါလည်း6လောက်လေးကတိမ်သွားတာညာဘက်ချောင်းอ่ะအဲ့ရနေဆပြီးတော့ကျွန်တော်ဒီခါလည်းစေုံသွားပြီးဆေးအောင်ကျွန်တော်ချက်ချင်းခွဲရမယ်တဲ့နှစ်ပတ်ပါပဲနှစ်ပတ်ဆိုကောင်းသွားမှာအဲပြောရမယ်လို့ကျွန်တော်ဆေးရုံမှာ၄လခွဲနေခဲ့ရတယ်။ complication တွေဝင်ပြီးတော့လမ်းလျှောက်တာကိုပြန်တင်ရတယ်။လမ်းမလျှောက်နိုင်တော့ဘူး။ဇင်မာဖရိတ်နဲ့တော့မှခချီတော့တွေတုံးတာ။အဲ့တော့ကျွန်တော်ကဩငါတိုက်ကြောင်လေးကိုလှုပ်လိုက်တဲ့အချိုးနေမှာပဲပေါ့။ဒါလည်းဟုတ်တာပဲ။အဲ့ဒါတစ်ချက်နော်။နောက်ဒီ73កောင်မှာကျွန်တော်ဖေကဒီကြောင်လေးကိုတစ်ခါပြေးပြေးတူများတဲ့ခါလေး။ကြောင်မကြီးကလည်းသူ့ကလေးနေပြောက်လို့လိုက်ပေါ့ဆို process မကောင်းစရာပေါ့။အဲ့တော့ကျွန်တော်ကဒီနိုင်ငံရောက်လာတော့ကျွန်တော်ဖေကိုကျွန်တော်ခေါ်မယ်ကျွန်တော်သားတယောက်တည်းဆိုတော့အစိုးရကလည်းဒီကသူတို့ကလောရှိတယ်ကိုမိဘကိုထောက်ပံ့မယ်လို့မရှိရင်ခေါ်ပါဆိုတော့ကျွန်တော်ခေါ်တာကျွန်တော်ပယ်ချတာ3ချိန်အပြီးလောက်တာတော့မရဘူးဝိတ္တိပြောပြတယ်ဒေတာဓမ္မဝိနည်းကံဆိုတာကတခါတလေကြလို့ရှိရင်အဲ့ဒါနောက်ဘဝတွေမှာလည်းဒါဘလောက်လာအောင်လဲဆိုတော့မသိသေးဘူးလေဒီဘဝမှာလည်းလက်တွေ့သူတစ်ဖက်သားကိုခါချိုးတော့ရဲလိုက်တဲ့အတွက်ကြောင့်ကျွန်တော်မှလည်းပဲအဲ့ဒီဝေဒနာယနေ့ထက်ရှိတယ်ကျမမရှိလို့ဒါမသိလို့ကျွန်တော်မှအမြဲတမ်းကျွန်တော်ပါတဲ့ကိစ္စမှာအမြဲတမ်းကျွန်တော်ပါဒီခါရုပ်ရက်နာပြီဆိုလို့ရှိရင်ဟိုလူကခါကဒီလိုမနေတော့ဘူးဒီလိုကောက်သွားတာမနေ့ကကျွန်တော်အာဂုံသွားဖြစ်တော့အဲ့ဒီခါကအဲ့ဒီနေ့မှနာတော့တာအဲ့ဒီနာရင်းနဲ့ကျွန်တော်အာဂုံသွားဖြစ်တော့ဘလောက်ဖြောင်းနာလဲဆိုရင်ချွေးတွေပြက်ပြက်ကြာတာအဲ့လောက်ဖြောင်းနာတာစာမွေးရတဲ့ဖြေးနေရတယ်ခါကလည်းနာတယ်တခါလေးကြာရင်ဒီခါနာတာကနှစ်ချင်းနေနှာချီလိုက်တာနဲ့ခါကနာသွားတယ်ဘာမှမလိုပါဘူးနဲ့အဲတခါလေကြာရင်အဲ့ဒါသွားတိုက်လို့ရှိရင်တော့မရတော့အဲ့လောက်ဖြောင်းနာတာအဲ့တော့ကျွန်တော်မှဘာဖြစ်လဲဆိုတော့ဒီဝေဒနာကကျွန်တော်ခံစားရတယ်နော်ဒါလေးပြောပြခြင်းနောက်တစ်ခုကခုနကကျွန်တော်ဖေကိုကျွန်တော်ပြန်ခေါ်ရတယ်မရတာကြောင်းနေကိုသားသမီးနဲ့မိဘနဲ့ကိုခွဲပလိုက်တယ်ဆိုတော့ကျွန်တော်ဘလောက်ပဲလုံးလုံးကျွန်တော်အဖေကကျွန်တော်စီလာနေခွင့်မရှိတော့သူဘာမှပြင်ပါပဲသူလည်းဆုံးသွားရှာလေအဲ့ဒါလေးပြောပြခြင်းဒါပေမဲ့လို့ဘာကိုကျွန်တော်အထူးကပြောခြင်းတလဲဆိုတော့အဲ့ဒါလေးကကျွန်တော်တို့သင်ခန်းစာကြီးပို့လေကျွန်တော်ကတည်တော့မယ်ဆိုပါတော့ဟိုကဘာလေးနဲ့ကျွန်တော်ဥပမာပြခြင်းလဲဆိုလို့ရှင်ကျွန်တော်နည်းနည်းလေးဓမ္မမစ္စရိုးကိုကျွန်တော်လေးကျွန်တော်ပြောပြပေးရစီခဏလို့ကျွန်တော်တန်ချောင်းလေးတွေကတန်နိုင်နဲ့တွေ့လို့ရှင်ဆွဲတယ်လေဆိုတော့ဆိုပါတော့ကျွန်တော်တို့မှာတန်လိုက်တော့လေးယူရှိတယ်သန္တာတုံးတခုကလောဘနောက်တခုကဒေါသမောဟကုသိုလ်ဒါတွေကကျွန်တော်ကိုခန္ဓာတန်ချောင်းလေးအဲ့တော့လက်တွေကဒီတန်ချောင်းလေးဟာဒီတန်လိုက်တုံးတရုံတရုံခြိုက်တဲ့တန်တန်းကိုတော့ကတ်နိုင်တယ်ဒါဘယ်ခါမှကတ်လဲဆိုတော့သူနဲ့ပုံနီးတဲ့တန်လိုက်တုံးကိုတော့သွားခတ်တာသဘောပါလေဒါလက်တွေကအဲ့တော့ဒီတန်လိုက်တုံးလေးဒီတန်ချောင်းလေးဒီမှာထားဒါမှမဟုတ်လေတန်ချောင်းလေးဒီမှာထားပြီးတော့တန်လိုက်တုံးလေးတွေရွှေ့လာအနည်းဆုံးကနဲ့ဒီဖတ်စုပြေးသွားကတ်ကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဘဝမှာ
တဲ့လုံးလို့လာတာလောဘတွေဒေါသတွေမောဟတွေရှိတယ်လို့ကုသိုလ်လည်းရှိတယ်တန်တိုင်းတုံးနေပေါ့ဒါဒီကနေ့အချိန်လည်းကြာတော့ကျွန်တော်တို့ကအာငါတို့ကုသိုလ်တွေလုပ်ခဲ့တာပဲပြီးဒီမှာလည်းတင်တယ်ပြီးဒီမှာငါတမမိတ်ဆွေလည်းငါတင်တယ်အချိန်မကြီးနဲ့အဲ့ဒါကိုကျွန်တော်ပြောပြချင်လို့ဒီကနေ့အခါကြာလို့ရှိရင်အာသနကံပေါ်လာတဲ့အခါကြာတော့အကုသိုလ်ကံရဲ့ပြင်းထန်မှုကြောင့်ဒီကနေ့မှာကိုဘာတွေပ
ေါသမောဟသုံးခုတည်းကတခုခုတော့တန်လိုက်တော့အဲ့ဒီကိုနာကိုအနာရောက်လာပေါ်လာတာပေါ်လာတယ်ဆိုလို့ရှိရင်အဲ့ဒီပေါ်လာတဲ့အာသနကံဒီပြီးခဲ့တဲ့အနှစ်30 40ကလှုပ်လာခဲ့တဲ့ကြောင်လေးကိုရိုက်လာခဲ့တဲ့အကုသိုလ်ကံကအကယ်လို့များပေါ်လာမယ်ဆိုရင်တဲ့အခုချက်ချင်းကြောင်လေးကိုရိုက်တခဲ့တော့အခုလက်ရှိပူနေတဲ့လှုပ်တဲ့ action ကိုပေါ်လာတတ်တာပေါ်လာတဲ့အခါမှာကျွန်တော်စိတ်ကအဲ့ဒီဒေါသလေးကိုတွားပြီးတော့ပြေးလိုက်လို့ဖတ်ခနဲ့တွားကန့်လိုက်ရင်အဲ့ဒီအချိန်ခါမှာကျွန်တော်ရဲ့တေဂာနီဒီမရဏဒါနဝိသိကဒေါသစိတ်ကလေးကနည်းနည်းလေးနှိစပြီးတော့ပေါ်လာလို့ तू ကပို့ပြီးတော့ထင်ရှားလို့ तू နဲ့တွားကန့်လိုက်ရင်လောလောဆယ်ကတော့ကျွန်တော်ငရဲကြအောင်မှာဒါကိုကျွန်တော်ပြပြချင်တာကျွန်တော်တို့တွေကကုသိုလ်တွေလောက်လာတဲ့အမလေးငါမသိခင်ကလောက်လာတဲ့ကုသိုလ်တွေကတပုံကြီးငါအကုသိုလ်တွေကဒါလေးပဲအဲအပေါင်းတို့အမြောက်ဆန်းနဲ့မြောက်ချီလို့မရဘူးတေဂာနီးမှာပေါ်လာတဲ့ကံပေါ်မှာငူတည်ပြီးတော့ကုသိုလ်တွေဘလောက်ပဲလှုပ်ထလှုပ်ထအဲဒီပေါ်လာတဲ့နောက်ဆုံးညှိတွေ့တဲ့နောက်ကိုအနာကိုကတ်လာတဲ့တန်လိုက်တုံးကဘာတန်လိုက်တုံးလဲလောဘတုံးလားဒေါသတုံးလားမောဟတုံးလားအဲဒီပေါ်မှာငူတည်တော့ဖတ်ခနဲ့ဆိုသွားကတ်လိုက်အဲဒီကတ်တဲ့အချိန်ကလေးကိုကျွန်တော်ငူတည်ပြီးတော့ဘဝနီကန်တိကဆိုတဲ့ဆွဲလမ်းမှုတွေနဲ့အဲ့ဒီဘဝမှာတော့လောလောဆယ်သွားပြီးတော့ငရဲကြရင်ကြပိတ်တာဖြစ်ရင်ဖြစ်အပယ်လေးကိုချပြီးတော့အဲ့ဒီကကုန်တဲ့အခါကျတော့မှပြန်တက်လာတာရှိတယ်လေအဲ့တော့ကျွန်တော်တို့ကအခုကျွန်တော်တို့ဘာတွေပဲအပြီးမှာတွေလေ့လာလေ့လာဘာတွေပဲအပြီးမှာတွေလေ့လာစိတ်ကမချဘူးအဲ့ဒါလေးကိုကျွန်တော်ပြောပြချင်တယ်ကျွန်တော်တို့တွေကအဆမပြေဘူးအာငါကုသိုလ်တွေအများကြီးလုပ်ခဲ့တာပဲဒါလေးတွေကတော့သူ့အတူပြေသွားမှာပါမရဘူးတဲ့ဗုဒ္ဓဘာသာမှာလေအဲ့တော့ကျွန်တော်သတိထားမှာဒါဖြစ်ရင်ဒီကနေ့ချင်းကမှာဘယ်တန်လိုက်တုံးနဲ့ကွာအနည်းတော့ကမ်းလဲဆိုတော့တည်ချင်းစိတ်ကလေးကိုထိန်းထားနိုင်တဲ့အဲကျွန်တော်တတ္တိလေးရှိတော့မဆိုးဘူးစိတ်တွေကိုမထိန်းနိုင်ပဲနဲ့အဲဟိုသွားဒီသွားဒီကနေ့မှာဟိုတွေးဒီတွေးဆိုရင်အဲ့ဒီနီးရတန်လိုက်တုံးကိုကတ်ပြီးတော့အဲ့ဒီကတ်တဲ့တန်လိုက်တုံးရဲ့အလျောက်ဒေါသများရင်ငရဲသွားမယ်လောဘများရင်တရေဖြစ်မယ်မောဟများရင်တရိစ္ဆာန်ဖြစ်မယ်ကုသိုလ်ကောင်းရင်တော့သုတိပုံတွေရောက်မှာပေါ့အဲ့တော့ကျွန်တော်ပြောချင်တာမတေခင်စာကြမှာကိုယ့်ရဲ့စိတ်ကိုနိုင်အောင်ထင်းဖို့ဟာကျွန်တော်တို့ပါလဲဆိုတော့အပ္ပမာဒတရားတည့်ကြည့်ကြည့်တယ်ဆိုတော့ပြောပြတာအဲ့ဒီအပ္ပမာဒတရားကိုကိုရီးယားကမသိလို့မကျင့်ထားဘူးဆိုရင်ကိုလုတ်လာခဲ့တဲ့ကိုတနည်းပြောလို့62ပါးမြောက်ကဘလောက်ပဲ action ဖြစ်ဖြစ်အဲ့ဒါပြန်ပေါ်လာရင်အခုကိုလုတ်တကယ်သူဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့အခုဒီမှာဒိဋ္ဌဓမ္မဝိရိယကံတပတ်တယ်လို့ကျွန်တော်ပြောပြချင်တာကျွန်တော်လုတ်လာခဲ့တဲ့ဟာလေးကအဲ့တော့မှကိုကကိုဘလောက်ဆိုးမှန်းဖြစ်သွားလဲစာရီမတင်ရတော့ငါတော့ငါတော်တော်ဟုတ်တာပဲငါသူများတကောက်ပြင်းကျင်တဲ့စိတ်ရှိတယ်ငါသူများတကောက်ကိုဟဲ့လားဟိုနေ့ဖြစ်ကျင်တဲ့စိတ်ရှိတယ်ဆိုပေမဲ့လို့ကိုလှုပ်လာခဲ့တဲ့ action တွေကိုစာနဲ့ရှင်းရှင်းကြည့်တဲ့အခါကျတော့ငါတော်တော်ဆိုးခဲ့တဲ့ပုံကိုပါလားဆိုတော့ကိုယ့်ကိုကြည့်ပါအဲ့ဒါတည်းကတော့အမြတ်ပဲအဲ့ဒါအမြတ်ပဲအခုကိုယ်ဘဝမှာတွေ့နေတဲ့စိတ်ဆင်းရဲတာစိတ်ချမ်းသာတာတွေဘာတွေညာတွေအောင်မြင်တာတွေအကုန်လုံးပြန်ပြီး reflect ပြန်လုပ်လို့ရှင်တကယ်တမ်းကျတော့သူများကိုလက်ညှိုးမထိုးနဲ့ကိုယ့်ကိုပြန်ထိုးဖို့ကျွန်တော်လှုပ်လာခဲ့တဲ့ကံတွေကြောင့်အခုကျွန်တော်ဖြစ်လာလေအဲ့တော့ကျွန်တော်ဒိဋ္ဌဓမ္မဝေဒညကောင်ကျွန်တော်ပြောချင်တာကဓမ္မမိတ်ဆွေတို့ကျွန်တော်တို့တွေကကောင်းတာတွေလှုပ်လို့ဒိဋ္ဌဓမ္မဝေဒညကံတွေမဟုတ်ဘူးမဟုတ်တာတွေလှုပ်ခဲ့လို့ရှင်တယ်အဲ့ဒီအကုသိုလ်စိတ်တွေကြောင့်ဒီလိုတွေဖြစ်တတ်တယ်ဒါအခုကျွန်တော်ကဒီဘဝမှာဒါခံရတာเนาะအဲ့ဒါနောက်ဘဝဘလောက်ကြောင်းဒါမျိုးတွေထပ်ခါတကဖြစ်သူမပြောနိုင်အကြောက်ရှာကောင်းတာမြတ်စွာဘုရားကိုကြည့်လေ။ဟိုတနေ့ကပြောခဲ့တယ်။လက်ဝိသမားဖြစ်တယ်။သူများတော့ကခါသွားချိုးရတာ။ဖျားဖြစ်တဲ့အချိန်တမန်တော်ဘုရားဆိုတော့ဒါနဲ့ပါဝါဖို့ဖြစ်တာမရှိတော့ဘူး။အဲ့ဒီပုဂ္ဂိုလ်လည်းပဲခါနာပြီးတော့ပြိနိဗ္ဗာန်ဖြစ်တဲ့အချိန်ဝေဒနာခံစားသွားတော့ကျွန်တော်တို့အဲ့ဒါလေးကိုသင်ခန်းစာယူရမယ်လေ။အဲ့တော့ကျွန်တော်ကလည်းအဲ့ဒါဒါလေးနဲ့ပတ်သက်လို့ကျွန်တော်အကြောင်းပြန်ပြောတာကျွန်တော်လည်းမဟုတ်တာလုပ်ခဲ့လို့ဒီလိုယောဂဝေဒနာရှိတယ်။အဲ့တော့ဓမ္မမိတ်ဆွေတို့အဲ့ဒါမျိုးလေးတွေစိတ်ကလေးကတစ်ချက်လွတ်သွားလို့ဒေါသထွက်သွားတယ်ဆိုတာတိတ်ချောက်ဆရာကောင်းတယ်ဆိုတာလည်းကျွန်တော်ပြောပြချင်လို့လေ။အဲ့တော့ဒီကနေ့မှကျွန်တော်ဒီလိုတန်လိုက်တုံးလေးနဲ့
ตัวกัดตัดเดกูว่าบาลีกูตัวเรื่องลูกกูเต็มไปด้วยจินตนาอย่างนี้มันไม่ใช่แบบนี้สิ่งเหล่านี้ท่านนั้นเนี่ยอาบมาลาเดียร์เลยกูเรียนเล่นจินตนาโน้ตส่วนนี้อ่ะท่านนั้นตัวเนี่ยตัวกัดเลยดูมาโดนสามีล้อว่าโดนสามีท่านนั้นตัวสิกัดตัวพิเศษเนาะสอรี่แบบนี้กูว่ามาเลยเอ๋อะไรอยู่จะรู้แต่ยังแต่งงานสายอยู่น้าดูกูว่าจันทร์รู้กูนะกูบ้าพิซซ่าเวรนี้อ่ะกันเนี่ยกูบ้าพิซซ่าสอปฏิทินที่อาพิเศษเนี่ยละ สรุปที่บัวที่บิลุเชนนับทุกบัวมาเตจับเอาไปไม่กันหรือเปล่าเอ้าแต่ข้าเลี้ยงเจ้าเชนนั้นเดี๋ยวเราไปวิญญาณดูแลกันเลยที่โซนยาเลยเป็นแต่ข้าเลี้ยงเจ้าดูดีกว่ามาเลยชูไปเดี๋ยวดีกว่าเลยชูไปเลยสาเรียมากาโรที่น้าส่งตัดมาโซจับอุปบิสาวิญญาณพี่จะรู้พี่ตัวนี้เลยเป็นแต่เกลือดุจจารอเฮียดีไปทำมาโซอะไรดูดีกว่ามาชูไปไหนเนี่ยเฮียดูดีกว่าโซอะไรเป็นแต่เกลือดุจจารอ นับว่ามาเราตีจับว่าไปบีบเราจะเนี่ยบัวบัวเลยมั้งไปบีบเราปีไหนนะเป็นจะเกิดอะไรจ้ะเราจะรู้ว่าช่วงนี้เดียมาเมื่อก่อนนั่นเรื่องลูกศิษย์ใจเดียวว่ามาเราช่วงปีไหนก่อนนั่นเรื่องเลยใจเดียวว่ามาช่วงปีไหนเนี่ยรู้อันลูกพันธุ์จะทำอะไรลูกศิษย์ปีบีบเราแต่ว่าโบราณก็สาเรมาเต็นอะไรได้ประมาณตอนที่ดีบัวดูดีอาตอนที่นับบัวดูดีอันเนี่ยเลงอาตอนที่นับบัวอะไรอะไรอย่างสาอันนี้เนี่ยเราเช็คได้แล้วด้วยตรงชา อภิธรรมป้อนเนี่ยพิอมิสุยมาเก้าหน้าโลโลเชนที่บัวว่ามันไม่พูดในแบบมีอวิสัจบัวอะไรมาอากงลงอจูปีไหนเนี่ยสุดละมาทำอะไรเอราเชนส่งกองเชนตัวผู้ดูแลที่ได้ไหมอากูดูแลที่ได้ไหมเราบัวว่าเราที่บัวเราอะไรตัวนี้แม่ซะซาอันนี้เราจะรู้เต็มหน้าปุ๊บเป็นมาโซสุยที่ได้มาเวรนี้กันดูเรียโซสุบุบาบิซาเวรนี้กันถ้าซาอันนี้เนี่ยเปล่า แต่แกนะเพื่อที่ก็ป้อนเราอยู่ในพิอมิสุยพาเวลลูดมาเก้าหน้าลูดก็เอาเราใจเดียวว่ามาชูปีไหนเนี่ยสุดเลยจะรู้ว่าไอ้ลูกมาทำอะไรเนาะไอ้ลูกส่งก็แล้วทุกว่าอัปราปรียาวุฒิเนี่ยกันเนี่ยตัดยาบ้านเลี้ยงงานเช็คกับบุญยาเลี้ยงเราเช่นเดียวลิ้วชูดินเลี้ยงเราเป็นแบบนี้สุดเราถ้าเกิดมาพิอรบ้าเราจะรู้เนเนลิเซบิลกัวอะไรเนี่ยป้าตัวมันเลี้ยงสุดเราคิดดีตาเนี่ยดูสไลส์ว่าจะรู้พิอรบ้าลีดีอะ โอ้ฉันรู้อะไรเนี่ยเลยต้องจับไว้เราคิดดีตาเสบ้าสุดฉันรู้ว่าลีลาพี่มีเลยฉันรู้รู้มาดีที่บ้าโอริวิสินที่น้องส่งที่ฉันลงพอทงพี่ลีลาไอ้ที่พี่ลีลาสุดฉันรู้กูเรามาป้าพี่ละฉันรู้ว่าอะไรยังไม่พี่ไม่เช่นกี่ลีลาเนี่ยฉันรู้เนี่ยกูเรามาชีบีตาเนี่ยฉันรู้ตอนเดียวแต่ช่างมันลูกหลานเกเรตะกูจะทักกันทักกันทักกันฉันรู้กูเรามาอเมริกาพี่เนี่ย เอ้ยกิลิดาเลยมีชีวิตอยู่เยอะจังเลยชุดเรียบร้อยเลยมันเองอะไรว่าล้อบาลมีชีวิตอยู่วุ้นเส้นสายนี่เนี่ยเส้นมีชีวิตอยู่เอร่าเอ้ยดูแกมาโพสต์ละเอ้ยเราพิจารณ์ดูว่าโพสต์วุ้นเส้นสายนี่เป็นเรากิลิดาส่วนเราพัฒนามาฟอร์มิลากะอันนี้อะมาพิมพ์เช่นฉันรู้สิมากิลิดาเลยดูเนี่ยเด่นเนี่ยชีเอร่าเลยฉันรู้พัฒนาแต่พี่ดูสไลเซบ้าดูสไลเซบ้าเนี่ยกิลิดาอากว่าเนี่ยกิลิดาเลยเซบ้า ดูสไลก์กันเลยเสบ้าเราเล่าไหมดูสไลก์เสบ้ากูมีอะไรอยากดูเสบ้าฉันว่าบูดาบาดเลยพี่พี่รู้เอริฮาลีเด็กจงตีชาติทามาพี่ลีดาเสบ้าสุดละอโมยยาละกูเรียกมาชีบิดาดูสไลก์เสบ้าสุดละก็กูว่าเล่าจริงนะตอนฉันรู้ก็อุ้มอาพี่กูอาพี่มีอาชันดาลูกกูว่าตัวมีดาวที่มาตัวพี่รู้กับปีเดนิลูกกูว่าตัวดาวมีพี่อโมยยาละตีชาวบ้านยาละบ่ เออดาสรุปเช่นดาตะกี้นี่ดาตะโบไปตัวปลาละเอริอโมยยาเรียกมาคุยว่าใครทักเรื่องตรงไหมพิมพ์เสียงตัวไหมดามเลยเอริบอกมาบูดีไปรอเอาเรื่องเรื่องชั้นตัวไหมสิเออดูสไลด์สระคุยว่าทั้งหลุดเราพิมพ์เสียงลูกศิษย์ดาก็จะนรก inheritance that self made ดูสไลด์กูว่ากูหลุดเราพิมพ์เสียงลูกศิษย์ดาก็จะนรก กามกุงอาบาวนี่ตัวเด็ดจันโรเสกเดียร์ชีเลยโลกามาชีเนี่ยกิเลสตาวุชุลีอะไรมันแน่ลาวโอ้กูสรุปเช่นตรงเช่นเสียพิสิลีเดอมันเลยกาจีมันลาบาจีมันก็เอาเวสาสะโลจินเสียลิ้นพิโรตนาเลยยิงขันทาร์เดกิเลสตาเลยดูเนี่ยที่สุดเอรินกูตัวมีเดสโซเนคามากิเลสตาเนี่ยตนาเนี่ยกูน่าวุชุกิเลสตาเนี่ยตัวมีโซเนคาจันโรมาตานายมันสีเนี่ยเวจินเนี่ยซาจินเนี่ย ตอกชินเนี่ยตัวชินเนี่ยเอริฮาริพิลาบิโรจันโรดูสิไอริพิตัวละสรุปเอราลูจันโรที่อ่ะที่ลีตาสุรามีมีขันนากรุณาชีบิดาเอริพอมามูจีบิโรกูขันนาเรมาชีเดกิลีตาวยิงขันตนาว่าอวิชาเลชีเนเรเอริฮาริจังจันโรดูสิไรเสบาริวโลกะบาร์
ဒီကိလေသာတွေကိုကျွန်တော်တို့ကဒါကကျွန်တော်ရဲ့ ยหันดาบะผิดไม่ชินอ่ะเราปิริตาฤทธิ์ไล่ดูสไรเดลุไล่บวรฤทธิ์ไล่กองเนี่ยบวรตั้วไล่ซูเรบวรตั้วเอ้าล่ะกูตันตระเลยเนาะตะเกเรนสิ้นซ้าขึ้นมาสุตีจอกเสียกองน่ะเด้เราจะเอาอ่ะอมีไม่ใช่หรอกอริยะฤทธิ์อมีเนี่ยจิ้มมาสุรุษิ่งเราบาเนี่ยดูเลยสุรุษิ่งเราว่ายิงกองเนี่ยดูเด้ยิงกองตะกองที่เบ้มาปรุมาจาบวรอีฮะเดี๋ยวมาบวรวาถิ่นๆเนี่ยไม่สิ้นบุญอีฮะ ကျွန်တော်ကယင်ကောင်းကဖယ်သွားမယ်ထင်တယ်ဒီဘက်ကမစင်ပုံသွားတာအဲ့ဒီမှာကလည်းဘဝကအဝါချင်းကလည်းတူတူတယ်အဲ့ဒီဘက်ကိုမစင်ပုံသွားပြီတော့ပျော်နေတာတကယ်အဲ့ဒီမှာတကယ်ဒီမစင်ပုံကဝဲပြီးတော့အဲ့ဒါကျွန်တော်ကယင်ကောင်းနဲ့တူတာဒီဘက်ကဘရုံမာချာအဝါကိုကျွန်တော်မသွားနိုင်ဘူးအဲ့တော့ကျွန်တော်ရဲ့အဲ့ဒီအခံကအဲ့ဒါကြီးရှိလာတဲ့အတွက်ကြောင့်ねဒီကျွန်တော်ကိလေသာ7ပါးသူစိတ်
ိုနေရလဲကျွန်တော်ပြောပြပြီလေကာမပဋ္ဌာဆိုတာကံဤဖြစ်ကြောင်းအရင်ကန်းဆိုတာလေဟောပဋ္ဌာဆိုတာမြေကြီးလို့ကတော့ကျွန်တော်ပြောခဲ့ပြီပြီအဲ့တော့ကျွန်တော်ကဘာတိထားမလဲဆိုတော့ဘုရားဘာသာမှာအဲ့ဒီစကားလုံးလေးတွေရှိတယ်ကိလေသာ10ပါးအဲ့ဒါကျွန်တော်တမီးကကျွန်တော်ကိုမေးတာလေအဲ့တော့ကျွန်တော်ဗုဒ္ဓဘာသာကိုလေ့လာပြတာသူ့ကြောင့်ကျွန်တော်ဗုဒ္ဓဘာသာလေ့လာကျွန်တော်ကတော့တခါလေသွားပြီးတော့ငါသားသမီးတွေနိုင်ငံခြားမှာနေတော့ဗုဒ္ဓဘာသာနဲ့တော်တော်မရင်နေဘူးဆိုတော့သူ့ကိုပြောတမီးအဲ့စာအုပ်ကလေးကိုဖတ်တမီးဖတ်ပြီးရင်တရား9ပေါင်ပေးမယ်ဆိုတော့ तू ကလည်းပစံ9ပေါင်ရမယ်ဆိုတော့ तू ကလည်းအဲ့ဒါဖတ်တာပေါ့ तू ကအေးစိတ်မဖတ်ဘူးဖတ်ပြီးတော့နှုတ်စေထုတ်ပြီးတော့ तू ကကျွန်တော်ကို तू ကမေးတော့တာ तू စာအုပ်တွေဖတ်တယ်ဒီစာအုပ်ဖတ်ပြီးပါးပါးလေးပါအင်္ဂလိပ်ရေးထဲတာအဲ့ထက်မှာတဲ့ဘာပဲကိလေသာတဲ့ဒါဟိုကရေးထားတဲ့အတိုင်းပေါ့ကိလေသာ10ခုတဲ့နောက်ပြီးတော့တဲ့အကုသို့အဲ့ဒီကိလေသာနဲ့ပတ်သက်ဖြစ်လာတဲ့စိတ်တွေက12ခုတဲ့နောက်တစ်ခုကတဲ့နောက်မှာလည်းဆိုပါလေစေတသိက်ကဆိုတာရှိသေးတယ်တဲ့အဲ့ဒါ14ခုတဲ့ဘာဖြစ်လို့နံပါတ်တွေကအဲ့လောက်များတယ်လဲတဲ့အကုသို့က10ခုဆိုရင်အကုသို့စိတ်ကလည်း10ခုစေတသိက်ကလည်း10ခုလို့ထားလိုက်ပါလားတဲ့တက်လျှောက်တာပဲအဲ့ဒါဘာလို့အဲ့လောက်နံပါတ်တွေကွဲနေတယ်လဲသူကကျွန်တော်လာမေးတာအဲ့မှာကိုကဒုက္ခရောက်တာအစင်းသားအကကြတော့အဲ့ငါလည်းမသိဘူးကွာစိတ်ထဲမှာအဲ့တော့ကိုကမသိတော့ तू ကဖြန်းတမ်းပြီးတော့ပြောလိုက်ရင်ဒီကလေးကိုကျွန်တော်ကပြောလိုက်လို့ရှိရင်ကျွန်တော်ပြောတော့ तू ကဟုတ်ထင်ပြီးလို့ရှိရင် तू ကတော့မွေးလာတဲ့ကလေးတွေ तू ကလည်းအဲ့ဒါမဟုတ်တာတွေရှောက်ပြန်ဒုက္ခရောက်တော့မှာဆိုအဲ့တော့ဘယ်လိုပြောရလဲဆိုတော့ကိုကလည်းရိုးသားပုံကသမီးခဏလေးနေအောင်ဒီဒါလေးကိုသေးသေးချာချာပြန်ပြီးတော့ခြာဖတ်ချင်အောင်မယ်ပြီးတော့သမီးကိုပြန်ပြောပြရစေဆိုပြီးတော့အဲ့ဒါ2000ကျွန်တော်ကအဲ့ဒီ70ကြာတော့မှာကျွန်တော်အဘိဓမ္မာကိုဆရာဦးနှောင်းဒီဦးစင်တာရစ်မှာတင်ပြီးတော့နှစ်နှစ်ကြာတော့မှသူမေးတဲ့မေးခွန်းဖြေနိုင်တယ်ကျွန်တော်တို့ကအဲ့ဒါတွေမသိကြဘူးလေကိလေသာ7ပါးအခုကျွန်တော်တို့ရဲ့အဲ့ဒါအမျိုးဆွေတွေပဲသွားလူကြည့်မှာကိလေသာ7ပါးရှိတယ်အကုသိုလ်စိတ်က12ပါးတယ်အကုသိုလ်စိတ်က14ပါးတယ်သူတွေကဘာတွေကွာလဲဆိုတော့တကယ်တမ်းပြန်တေချာပြောနိုင်တယ်ရှိတော့အဲ့တော့ကျွန်တော်ကဗုဒ္ဓဘာသာဆွေးမယ်လို့ကျွန်တော်ကအဲ့လိုနည်းနည်းကင်းကွာလာတော့လေအခုကျွန်တော်တို့ဓမ္မမိတ်ဆွေတို့အဲ့ဒါလေးသိချာလေ့လာအဲ့တော့ကိလေသာ7ပါးတော့ကျွန်တော်သိပြီဓမ္မမိတ်ဆွေတို့ရောတော်မမဒိဋ္ဌိပါဟုတ်တယ်ဝေစီဖြီးနောဆုံးဤဆယ်လုံးခေါ်ထုံးဖြီးလေတာဒါလေးကလင်္ကာချက်တိုင်းအကုန်သိတာအဲ့တော့အဲ့ဒီအပေါ်မှာကျွန်တော်ကတဏအရင်ခံအဝိဇ္ဇာလည်းခြံရံထားတော့ action တွေလုပ်တယ်အဲ့ action တွေကိုကျွန်တော်ကဒုစရိုက်လို့ခေါ်တာဟုတ်အဲ့ဒီ2 strike ကတော့အမှန်ကတော့10ပါးပါပဲတဲ့ခုနကကျွန်တော်ပြောခဲ့တဲ့3-3ဆိုတာလေဒါလေးကိုကျွန်တော်ခုနနည်းနည်းလေးပြောဖို့လိုပါတယ်3-3ဆိုတာကကျွန်တော်ကာယကံ3ခုဝစီကံ4ခုမနောကံ3ခုလေအဲ3-3အဲ့တော့ဒီဓမ္မမရှိလို့ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်လေအကုသိုလ်ကဝစီကံတအားပြရဝကာယကဘာနာတိပါဒအိုင်နာရနာကာမိသုပိသဆာရာဟောကအလေအလေးကဘုဒ္ဓဝါဒပိတုနာဝါစာပြုသောတပ္ပလဘဝါစာဒီဘက်ကနေပြီးတော့အိဆာပြာဝါဒစာဒါတွေကျွန်တော်ရှိတဲ့အခါကျတော့ဒီဝစီကံကကျွန်တော်တို့ဒုက္ခအပြီးဆုံးကိုနေ့ကကျွန်တော်ပြောခဲ့တယ်ဝစီကံတစ်ခုကိုကျွန်တော်လုတ်တော့မယ်ဆိုလို့ရှိရင်မနောကံမပါတော့အပြစ်ကနှစ်ခုရအထူးသဖြင့်ကျွန်တော်တို့ခုခေတ်မှာဆိုရင်မီဒီယာတွေကလည်းတင်ပြီးတော့ကောင်းနေတော့ Facebook တွေပါရကျွန်တော်တို့တိတ်ဒုက္ခပေးတာအဲ့ဒါလေးတွေကျွန်တော်တို့နည်းနည်းလေးဆင်ခြင်ဖို့ကောင်းတော့ပေါ့ဥပမာအဖြစ်ရင်ဟို
저는 메시 그 우리 아니 요즘에 제가 더 더블이 될 거래 페이스북 때나이 제가 보면 비래 라라이다래 나가 빨리야 다 거래 저한테 애살려래다 아 요즘이야 두마 두마 두자 땡이야 에 두마 야이자래 두마 스피인리 빠민리 시바 야이자래 그래 두에 땡이야 코멘 비래 만 비라 두고 빼들로로네 네네 끌리래 아니 끌리래다리야 나 아쿠도베 마표진도 အဲ့တော့လှလိုက်တာဆိုတော့ဟိုတငယ်ချင်းကလှတယ်နောက်ပြီးတော့အဲ့ဒီနောက်ကပန်းပင်ကဘာခေါ်တယ်လဲတဲ့ဆိုတော့ဟိုတယောက်ကလည်းပြန်ပက်ထလိုက်တာပေါ့အေးဘာဖြစ်ဘယ်လိုပဲပက်ပဲအဲ့တော့ဒါလေးတဲ့ကျွန်တော်လေးလာတာပေါ့ဒီလိုလွတ်လိုက်ခြင်းအပြင်ကိုကကိုယ်တငယ်ချင်းကိုတော့ကိုကစခြင်းကကလိချင်းတွေမယ်လို့ကိုယ့်ရဲ့မနှောထွာတာကံလေးကပါသွားပြီဆိုတော့အဲ့ဒီမှာအကုသို့တစ်ခုကိုကတခါရေးလ
ှစ်ခုနှစ်ခုကြတော့အများဆုံးကျွန်တော်တို့ရနိုင်တာအဲ့ဒီဝစီကံဆိုတာတိတ်ကိုအရေးကြီးတော့လောကမှာအရိယာမဖြစ်ခင်အတဏေရဲ့နှုတ်ကိုထိနိုင်လို့ရှိရင်အရိယာတဝက်ဖြစ်ပြီတဲ့ဆရာတော်ကြီးရဲ့ဆုံးပါကျွန်တော်တို့ကအဲ့လောက်ထိအောင်မရသေးဘူးကျွန်တော်တို့ကအဲ့ဒါကိုတော်တော်လေးကိုစူးစမ်းရအောင်အဲ့လိုလုံနိုင်ပြီဆိုရင်တဲ့မိမိရဲ့နှုတ်ကိုထိနိုင်ပြီဆိုရင်မနောကံလည်းအ ਨੇ ဆုံးဆိုထိနိုင်လာပြီဆိုရင်တဲ့အရိယာတဝက်ဖြစ်ပြီလို့တော့ယူဆလို့ရတယ်တဲ့ဒီလိုပုံကိုရအရိယာဖြစ်ဖို့အခြေအနေကောင်းသွားပြီပေါ့အဲ့ဒါကိုပြောပြအဲ့တော့ကာယကံဝစီကံဆိုတာအဲ့ဒါကိုပြောတာလေ၃လေး၃ဆိုတာအဲ့တော့ကျွန်တော်တို့ကဘာကိုပြောချင်တယ်လဲဆိုတော့ဒုစရိုက်ကကျွန်တော်ကြည့်တာ10ပါစာထဲမှာတော့ဒုစရိုက်ကအပား30တဲ့အပား40လည်းရှိသေးတယ်30ကဘယ်လိုလဲဆိုတော့ဒုစရိုက်10ပါးရှိတယ်စေနာ3နံစေနာ3နံလို့ကျွန်တော်ပြောပြောနေတာပါလဲဆိုတော့ပုပ္ပမုံစအပရစေနာဆိုတာလေကိစ္စတစ်ခုကိုမလုပ်ခင်သူ့အရင်လုပ်နေတုန်းလုပ်ပြီးတဲ့နောက်ပိုင်းအဲ့ဒီအချိန်ကမှကိုကစေနာလေးတွေပါသွားလို့ရှိရင်အဲ့ဒီစေနာ3တန်နဲ့ခုနဒုစရိုက်10ပါးနဲ့ပြောင်းလိုက်ဒုစရိုက်အပား30ဖြစ်သွားနောက်တစ်ခုကပြောမယ်ဆိုရင်ねဒုစိုက်က40လို့လည်းပြောလို့ရတယ်အဲဒုစိုက်ကဘလောက်ပွားသွားလဲဆိုရင်ငကို original က10ခုရှိတယ်အဲ့ဒီပုံမှာကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူလေးစုသောအမှုအဲ့ဒီဟာနဲ့တွားပြီးလုပ်မယ်ဆိုလို့ရှင်လဲအကုသို့ဖြစ်သွားတယ်ဒါကြောင့်မလို့အိုးအရင်ကကျွန်တော်ဓမ္မမရှိလို့ပြင်ပြဘူးတဲ့အကုသောဘုရားမှာလေခလေးလေးတယောက်ကတဏ္ဍာတဲ့သာသမီဖြစ်သွားသူကတဏ္ဍာတဲ့သာဖြစ်တော့အဖေကအမြဲတမ်းလေနဲ့လေချောင်းတော့ငါးရီဆိုင်ဆိုလက်လိုက်သွားတယ်။လိုက်သွားတော့တနေ့မှာဖေကငါးရီကုန်ဖြစ်လိုက်ရတဲ့ငါးရီကိုခတ်သွဲလိုက်လေဝင်းနဲ့ထက်လိုက်။ကောင်းလေးကနောက်ကနေတက်ကြိုင်တဲ့သဘောကိုချိန်နေ။ချိန်နေတဲ့အခါကျတော့ငါးလေးတစ်ကောင်ကဖလန့်တယ်သူကဖွက်ပြီးတော့ပြေးချင်တဲ့သဘောပေါ့စိတ်ကူးတယ်။ဒီငါးတော့ဖေတော့မှာပဲအဖေတွင်းလိုက်ရင်တော့နင်တော့မချောင်ဘူးသူ့စိတ်ထဲမှာ။အဲ့ဒီတိုင်မှာအဖေလှုပ်တဲ့သူကငါးရီလှုပ်လိုက်ဒီကရလာလိုက်ဝင်းနဲ့ထက်လိုက်အင်းငါးရီကောင်လည်းမြင်လည်းမပြောအဖေကအဲ့ဒီငါးကိုအမိလေးကင်ပြီးတော့ခါနဲ့နေနိုင်ရတဲ့ကောင်းချတယ်ကွာဆိုအဖေလေးကပါးစပ်ကနေထွက်သွားငါပြောသားပဲနေအေးဆေးမနေတဲ့ကောင်ပေတာကောင်းတယ်အဲ့ဒါကျွန်တော်တို့ဖေကလေဘောမဖေကဟုတ်ပါမင်းတို့စင်တော့တန်ငါတည်းဘာတည်းမှာသွားပြောတန်ငါကလေးလေးတန်ငါတည်းသားလေးအဲ့ဒီပြောလာခဲ့တဲ့ကိုတိုင်တိုက်တွန်းချီးမွမ်းစိတ်သူဖေကဒီလိုငါးလေးကိုတတ်လိုက်တာကိုသူကစိတ်ထဲမှာသဘောကျသွားအဲ့ဒါကြောင့်မြတ်စွာဘုရားကဒီဖျားဖြစ်တဲ့အချိန်ခေါင်းကိုက်တဲ့ဝေဒနာအဲ့ဒီဝွကျွေးကပါလာလို့ဒါကြောင့်မလို့ကိုယ်နဲ့မတည့်တဲ့အမျိုးသမီးတယောက်မျိုးသားတယောက်ယောဂါတွေဖြစ်နေလို့ရှင်ကောင်းတာပေါ့သူအကုသိုလ်နဲ့သူယောဂါတွေဖြစ်နေတာကောင်းတယ်ထိုက်အဲ့လိုတော့မပြောနဲ့ပြောလိုက်လို့ရှိရင်ပြောလိုက်တဲ့အချိန်မှာကိုကအဲ့လိုလိုအကုသိုလ်ပါသွားပြီအဲ့ဒါလေးသတိထားရမယ်အဘိဓမ္မာတွေမတင်ထားလုံးကတော့လုံးမိတာထားတော့တင်ထားပြီဆိုရင်အဲ့ဒါလေးတွေဆင်ကျင်ရတယ်အဲ့လိုဆင်ကျင်မှုဆိုတာလည်းနှုတ်ပဲလေကျွန်တော်ဆိုလည်းခဏခဏဟိုးအရင်တော့ဆိုရင်မလေးတူနီမလဲတို့ကသွားပြီးအီရန်မှာဖုန်းကြီးချလိုက်ကိုကလေးစားနဲ့ချောက်ဖုန်းဆိုတော့ကောက်မှာပြောင်းအမလီကောင်းတာလောကဘာကြီးမှာအဲ့ဒီအကောင်ကြီးရှိနေလို့ကိုကိုနဲ့အဲ့ဒါပစကတီဗီကြီးနဲ့ချိမှလာအေးစစ်နေမနေဘူးကျွန်တော်တော့ကြွားပြောလိုက်တဲ့ခါကျတော့ဒါတစ်ချိန်မှာအခုတော့ဘယ်တော့လောင်းလို့စောင့်နေတာလေအဲ့တော့ဒီဆရာတော်ကဒီမှာပြောင်းနေပါလားဗျာတကယ်ပေးစင်ဆုတ်သွားတယ်ဟာဟုတ်တယ်ဆိုတော့နောက်တော့စဉ်းစားရလေမြန်သိမ့်နဲ့နှီးတဲ့ကာကြတော့မတော်လို့လေမြန်ပြက်ကြတယ်အခုတော့ပြောမရဘူးအဲ့တော့ကိုတေရာအကြောင်းမို့ကိုကဘုံကြောင်နဲ့ကတ်နေဘုံကြောင်မှထိသွားမယ်အဲ့တော့ရှိတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါလေးတွေသတိထားရတယ်လေ
အဲ့ဒါကြောင့်တစ်ခါကျလူရဲ့စိတ်ကဒီလိုရှိတော့တစ်ခါကျကိုယ်နဲ့မတည့်တဲ့လူပါ냐ဒီလိုယောဂတွေပဲခံစားနေရကိုကနည်းနည်းချိန်တတ်တဲ့သဘောနဲ့ပြောလိုက်လို့ရှင်အဲ့ဒါနောက်ဘဝမှာကျွန်တော်တို့အဲ့ဒီယောဂကြီးဖြစ်တာလေအဲ့ဒါကြီးပါကျွန်တော်တို့လုပ်ခဲ့တဲ့ကာယကံဝစီကံမနောကံရဲ့ effect တွေကဒီဘဝမှာကျွန်တော်တို့ယောဂတွေဖြစ်တယ်ဆိုတော့ဒါတွေပနိုင်တယ်အဲ့တော့ကိုကကိုယ့်ကိုကောင်းတယ်ဒီဘဝမှာကိုကကောင်းမယ်ကိုကိုပြီးခဲ့တဲ့ဘဝမှာကောင်းတာကိုကမသိမှမသိဘူးအဲ့ဒါလေအဲ့ဒါကျွန်တော်အဲ့ဒါလေးသတိထားမယ်ဆိုတာလေးကိုကျွန်တော်ကသင်ခန်းစာယူရမယ်လေအဲ့တော့ပြောချင်တဲ့အိပ်ပြရတော့ကျွန်တော်မှာကိလေသာ၁၀ပါးတွေရှိပါတယ်အဲ့ဒီကိလေသာ၁၀ပါးတွေကိုကျွန်တော်အခုနတဏှာအရင်ကအဝိဇ္ဇာခြံရံပြီးတော့အလုပ်တွေ action တွေလုပ်နေလို့မကောင်းတဲ့အလုပ်လုပ်ရှင်ဒါ dues right ၁၀ပါးဖြစ်သွားပါရောတဲ့အဲ့ဒီ dues right ၁၀ပါးဖြစ်တဲ့အတွက်ကြောင့်ကိလေသာထပ်ပြီးတော့ပွားလာအဲ့တော့အဲ့ဒီမှာကိလေသာထပ်ပွားတဲ့ခါကျတော့ကိုကအဲ့ဒီမှာအဝိဇ္ဇာတို့တဏှာတို့ခြံရံပြီးတော့ဒါထပ်ပြီးတော့ dues right တွေတော့ dues right တော့ကိလေသာတွေများအဲ့ဒီမှာကျွန်တော်ဘောကအဲ့လိုလဲနေတာပါတဲ့ဒါလို့သူကပြောပြခြင်းလို့လေဒါကတော့ဟောက်မှာကတော့ကာလာလေးနေဓမ္မမစ္စတိုရှင်မှာတော့ကာလာဒီပါရှင်မှာပါကျွန်တော်ကာယဒွါရသုစရိုက်၃ပါးဆက်တာဓမ္မမစ္စတိုကျွန်တော်ကြည့်ပြီးသားစာဝဲမှာမေးတတ်တယ်အဲ့ဒါ very favorite question ပဲလေဘာပဲဆိုပါဏာတိပါတာဖြစ်တာကလောဘကြောင့်လားဒေါသကြောင့်လားမောဟကြောင့်လားဘယ်သူကကုစားပြီးဖြစ်တယ်လဲဆိုတာလေးကိုဒါလေးတွေကအဲ့ဒါစာဝဲမှာမေးတတ်တယ်အဲ့တော့ကျွန်တော်ကပါဏာတိပါတာဆိုတာတဲ့ဒေါသကုစားပြီးတော့ဖြစ်တဲ့ဒုစရိုက်ပါတဲ့အဒိနာဒါနာဆိုတာလောဘလည်းပါတယ်ဒေါသလည်းပါတယ်ကာမိတုမိစ္ဆာဆိုတာလောဘဒါလေးတွေကတော့ကျွန်တော်ကိုယ့်အကူဖတ်ပြီးတော့သွားမယ်ဆိုလို့ရှိရင်ရပါတယ်ဒါကျွန်တော်ဖတ်ပြီးတော့ရှင်းနေအချိန်ကြီးပုံတော့ပေါ့မနောဒုစရိုက်ဆိုတာအဘိစာပြဘာရမိစ္ဆာဒိဋ္ဌိတဲ့အဲ့တော့ဒါလေးတွေဖတ်ချင်ကျွန်တော်ကလင်္ကာလေးတော့ချက်ထားတယ်ကာတုမိစ္ဆာပိမိစ္ဆာလောဘမူလကြောင်းပါတိပါဒဖရုတာဗျာဒဒေါသကြောင်းအဒိနာတံမူပိတံနှစ်တံရောတော်ချောင်းဒါဆံဝံမေးပုံမှာကျွန်တော်ဓမ္မမေးဆိုတော့ဆံဝံဖြေဘူးဆိုတော့ဒါလေးတွေချက်ထားနိုင်လဲကောင်းတယ်ဒါပိသူမိစ္ဆာစာရာကျွန်တော်အဘိစာကျွန်တော်မိစ္ဆာဒိဋ္ဌိအဲ့ဒီဟာတွေကလောဘကြောင့်အဓိကဖြစ်တာတဲ့ဒီဒုစရိုက်တရားလေအနာတိပါတာဉာဏ်နဲ့စကားပြောတဲ့ပရုသာယာပါတာဒေါသဒါကြောင့်ဒေါသကြောင့်ဖြစ်တယ်အဒိနာဒနာမူတာဝါဒာပိသူနာဝါစာတမ္ပပလောက်ဆိုအဲ့ဒါလောဘရောဒေါသရောပါတယ်အော်ဒီမှာရှိဒါတွေကကျွန်တော်များသောအဖြစ်ဝစီကံနေလေမူတာဝါဒပိဋကနာဝါစာတမ္ပပလဘဝါစာအဲ့ဒီအကျိုးမရှိတဲ့ဟာတွေကျွန်တော်တို့ရေးတယ်ပြောတယ်ဆိုရဆိုရင်အဲ့ဒါလောဘနဲ့ဒေါသပါသွားပြီတဲ့အဲ့ဒီဟာလေးတွေကကျွန်တော်တို့သတိထားရမှာပေါ့ဒါကတော့ဆောင်းဝဲမေးခွန်းမှလို့ကျွန်တော်ကဒါလေးဖြတ်ထားပြတော့ပါဒါကတော့ဓမ္မမစ္စတိုကျွန်တော်အကုန်လုံးတည်ပြီးသားပါအိပယ်ရဲ့ဒီမှာရေးထားပြီဆိုတော့ဘယ်အကုသိုလ်ဒီဘယ်ဒုစရိုက်ဒီပါကိလေသာအဓိကကြပါတယ်ဆိုတာကိုရှင်းပြထားတဲ့ဇယားလေးပါအချက်အသေးသေးတော့မရှိပါဘူးကျွန်တော်တို့နောက်တစ်ခုကသူရမေရယကံတဲ့အဲ့ဒါလေးကိုထင်းကြီးတခါကျွန်တော်တို့မေးဘူးတယ်လေအရင်တော့လို့ရှိရင်တဲ့ငါးပါးဟိုနေ့မှလည်းပဲကျွန်တော်တို့အာမြတ်စရိယာမှလည်းမပါဘူးတခြားရယ်မပါပါဖြစ်လို့လေဆိုတော့အဲ့မှာကျွန်တော်ပြန်ပြီးရှာလို့ရတဲ့အခါကျသူရမေရယဆိုမွေးရစေတော့အရင်ဒူးစရိုက်7ပါးနဲ့အာစီဝိထကမတိလာမှာတဲ့သူရမေရကမပါဘူးဘာဖြစ်လဲဆိုတော့တူရမေရာကံရောက်သွားပြီဆိုလို့ရှိရင်တဏှာကိုအရင်ခံတာချင်းရလဲတူတယ်ဒီအယက်တိဇာတောက်စားရဆိုတာကာယကံလည်းပဲဒီပဇန်းနဲ့တောက်ဆိုတော့ကာယကံလည်းပါတယ်ဘူးရင်စီတဲ့အယက်ဒီဒူးစရိုက်7ပါးစလုံးကိုကျူးလွန်စေနိုင်သောတတ္တိရှိတဲ့အတွက်ကြောင့်အထူးမဖော်ပြပေမယ့်လို့တဲ့အလိုလိုကာမတုမိစ္ဆာစာရစင်းင်းထဲမှာပါဝင်ပြီးသားတဲ့ဒါကြောင့်လို့များအယက်ဝင်သွားပြီဆိုရင်လေလူမှန်းသူမှန်းမကြည့်တော့ကလေးနာမှာခဏခဏပြေတော့ဟိုတလောကပဲအမျိုးသမီးတယောက်ဟိုဟောလီဒေးကပြန်လာအရက်တွေဘူးပြီးတော့အဲ့ဒါသူ wife နဲ့အဲ့ဒီလေးမြန်းဒီအားလေးပါမဟုတ်တာဟုတ်တာကြီးလုံနေတာအဲ့ဒါလို့ဆိုတော့အရက်ဝင်သွားပြီဆိုရင်သူကစိတ်ကမမှန်တော့ဘူးလေအဲ့တော့ any အကုသို့ကိုအရက်တောက်လိုက်လို့ရှိရင်အားပြည့်တဲ့အတွက်ကြောင့်မလို့တဲ့ကာမိတုမိစ္ဆာစာရအဲ့မှာတော့အလိုလိုပါဝင်ဒီပဲဖြစ်ပါတယ်အဲ့ဒါသူရမေရာကံဒီအဲ့တော့ကျွန်တော်တို့အာဇီဝိနရာဒီလာထဲမှာမပါတော့ညာလေးပဲကျွန်တော်တို့ကအဲ့ဒါလေးတော့ကျွန်တော်တို့ကတတိထားမှာပေါ့ကျွန်တော်တိုင်မာလေးမပေးဘူးနော်အော်နှစ်ချက်တို့ကြာခဏရမယ်ကျွန်တော်တို့နော်နောက်တစ်ခုကမက်တင်နဲ့အကုသူတွေဘယ်လိုပဲလဲအဲ့ဒါလေးကတော့ကျွန်တော်တို့ apply မှာတိတ်တုံးကြတာကျွန်တော်တို့အကုသူ7ပါးမှာအဲဒီကျွန်တော်တို့အကုသူစိတ်12ပါးမှာကျွန်တော်တို့ကြားဖြတ်ပြီးတော့ပြောရမှာအဲ့ဒီအကုသိုလ်စိတ်12ပါးစလုံးကအပယ်ကိုမကျစေဘူးအပယ်ကိုကျစေနေတာ7ခုပဲရှိတယ်အပယ်မကျစေနိုင်တဲ့အကုသိုလ်စိတ်တစ်ခုက
အဲ့ဒီမောဟမှုစိတ်မှာဥပိ္ပခာတေကိုဥဒိစ္စတံပြုတ်စိတ်ပြီးအပယ်လေးပါးကိုမချဘူး။ဒါဘာလို့လဲစိတ်တွေပြန့်နေတာတဲ့အပယ်ကိုမချအပယ်ကိုဆွဲချနိုင်တဲ့တတ်တိမရှိဘူး။ဒါကြောင့်မလို့ကျွန်တော်တို့ဒီစိတ်ပြန့်နေလို့ဒါအပယ်ချမယ်ဆိုရင်လည်းလောကကြီးမှာအရိယာဆိုတာမရှိတော့ဘူး။အကုန်လုံးကစိတ်တွေကတွဲနေတာလေပိုတွဲဒီတွဲဆိုတော့အဲ့ဒီဟာကြောင့်သူကဒီဥဒိစ္စတဲ့ဟေကုတ်ကလွဲလို့ရှိရင်ဥဒိစ္စတံမျိုးစိတ်ကလွဲလို့ရှိရင်ဉာဏ်နဲ့စက်တစ်ခုကတော့အပေလေးပါးကိုဆွဲချနိုင်တဲ့တတ်ကြည့်ရှိတော်ညာလည်းပဲစိတ်တွေပြန့်လွင်တဲ့သဘောကတော့တဲ့သူကအပေလေးပါးကိုမချစေနိုင်ဘူးဒါပေမဲ့လို့ပြန်ပြီးတော့ဟိုစစ်စစ်ပေါက်ပေါက်မေးတတ်တဲ့လူတွေကဒီလိုဆိုရင်တဲ့ကျွန်တော်တေကန်ကြီးမှာကျွန်တော်စိတ်ကဟိုပြန့်ပြီးမှဘာဖြစ်လို့ကျွန်တော်အပေလေးပါးချမယ်အဲ့ဒါကြီးကပြောတယ်ကျွန်တော် apply အရေးကြီးစိတ်ပြန့်တယ်ဆိုတာကစိတ်ပြန့်ရုံတက်တက်ကလေးနဲ့အပေကိုကြနိုင်တော့တတ်တယ်မရှိတော့ညာလည်းပဲကျွန်တော်ကပုထုရှင်နေဖြစ်နေတဲ့အခါကျတော့စိတ်ကပြန့်ပြီဆိုရင်အဲ့ဒီပြန့်တဲ့စိတ်ကြီးလောဘနဲ့တွဲနေသလားဒေါသနဲ့တွဲနေသလားမောဟနဲ့တွဲနေတခုခုနဲ့တွဲနေတတ်လို့အဲ့ဒီတွဲနေတဲ့နောက်ဆက်တွဲလောဘဒေါသမောဟကဥသိပြီးတော့ကျွန်တော်ကအပေလေးပါးကြတာလို့လူပြန်ဖြစ်တာလို့နတ်ဖြစ်တာအဲ့လိုဖြစ်သွားကြတယ်ဥဒိစ္စတက်တက်သူတတအစ်ဆက်တတကတော့အပယ်လေးပါးကိုမကြနိုင်တာမှန်တော်ညာလည်းပဲစိတ်ပြန့်နေတဲ့အချိန်မှာဒေဂာနီးမှာကံကမ္မနိမိတ်ကလေးတွေကျွန်တော်ကပေါ်လာတဲ့အခါကျတော့အဲ့ဒီပုံမှာဘုံတည်ပြီးတော့လောဘလေးရလဲပါနေမယ်ဆိုရင်စိတ်ပြန့်လာတဲ့လောဘနဲ့တွဲထားတော့လောဘကိုပြီးပြီးတော့အပယ်လေးပါးချက်စိတ်ပြန့်တာကိုပြီးပြီးတော့ဒေါသတွေကဖြစ်နေတော့အဲ့ဒီဒေါသကိုပြီးပြီးတော့အပယ်ကျွန်တော်ငရဲကိုချက်စိတ်ပြန့်နေတဲ့တခါထားပြီးမောဟတွေကဖြစ်နေဘာမှအောင်သူဟိုတွေ့ဒီပြပောက်ရဲဆောက်တွေ့ရဲဆဲအဲဒါဒိဋ္ဌံဖြစ်တယ်အဲ့တော့စိတ်ပြန့်နာကတော့အပယ်လေးပါးမချနိုင်ဘူးဆိုတော့ညာလည်းပဲသင်္ကန်းဒီချိန်မှာအဲ့ဒီစိတ်ပြန့်နာနဲ့ရှင်တွဲလာတဲ့လောဘဒေါသမောဟကိုမူတည်ပြီးတော့ကျွန်တော်ကဘဝတွေဖြစ်သွားကြတယ်အဲ့ဒါလေးကိုကျွန်တော်နားလည်ချာဘာလို့လဲဆိုတော့လက်ပေါက်ကတည်းကမင်းသူကပြောနိုင်တယ်ကြာစိတ်ပြန့်နာအပယ်မချအောင်ဆိုလို့ရှိရင်ဘာဖြစ်လို့ကျွန်တော်တို့အဲ့ဒါသင်္ကန်းဒီမှာစိတ်ကြီးရှောက်ပြန်တယ်ဘာလို့သူကငရေကြတယ်ဘာဖြစ်လို့ဒိဋ္ဌံဖြစ်တယ်အဲ့လိုပြောမှဆိုလို့အဲ့လိုသူတို့ပြန်ဖြေရပါတယ်တဲ့အဲ့ဒါမျိုးလေအဲ့ဒီတခုကျွန်တော်တို့ပြောအောင်အဲ့တော့မက်နဲ့ဘလို့အကုသိုလ်ပဲလဲဆိုတော့အကုသိုလ်ရဲ့၁၂ပါးမှာကျွန်တော်တို့ဒိဋ္ဌိကထတံပြုတ်လေဒီမှာလောဘမှုစိတ်မှာဒိဋ္ဌိကတံပြုတ်က၄ခုရှိတယ်သောမနာတေကုဒိဋ္ဌိကထတံပြုတ်အသင်္ကာရိကနဲ့တသင်္ကာရိက၂ခုနောက်ပြီးတော့ကျွန်တော်ဥပိ္ပကတေကုဒိဋ္ဌိကထတံပြုတ်ဒိဋ္ဌိကထတံပြုတ်ဆိုတာဒိဋ္ဌိရှင်နေတာဒိဋ္ဌိရှင်နေပြီဆိုရင်အဲ့ဒီဒိဋ္ဌိကတော့တိကြပေါက်အပယ်လေးပါးကိုဆွဲချတဲ့တတ္တိရှိတဲ့အတွက်ကြောင့်အဲ့ဒီဒိဋ္ဌိကတဒီအယူအဆမှားသွားတယ်အယူအဆလွဲနေတဲ့ပုံကိုယ်တွေကတော့တိကြပေါက်ငရဲကိုတွားနေကြမလို့သောတာပန်ဖြစ်ရင်အဲ့ဒီတိကြပေါက်တွားစီတဲ့ဒိဋ္ဌိကတတမ်းပြကိုအရင်ပယ်ရတယ်။ဒါကြောင့်ဟိုနေ့ကကျွန်တော်ပြောဒိဋ္ဌိကတတမ်းပြဆိုတာဘာလဲဆိုတော့နိဒာမိစ္ဆာဒိဋ္ဌိလေအကြောင်းတရားကိုလက်မခံဘူးအကျိုးတရားကိုလက်မခံဘူးအကြောင်းအကျိုးကိုလက်မခံဘူးအဲ့ဒီပုံကိုယ်တိုင်ဒိဋ္ဌိကတတမ်းပြဖြစ်တဲ့အတွက်ကြောင့်အဲ့ဒီနိဒာမိစ္ဆာဒိဋ္ဌိရှိတဲ့လူကြီးတေချာပေါက်ငရဲကိုတွားဒါကြောင့်မလို့သောတာပတ္တိမဲ့ဖြစ်လာပြီဆိုရင်ဒီ72ခုထဲမှာဩဝါ72ခုထဲမှာဩဒိဆာကိုဖယ်လိုက်မယ်ဆိုရင်ဒါပေမဲ့စကားပြောလို့ကောင်းအောင်အခုလိုစိတ်72ခုထဲမှာတေချာပေါက်အပယ်လေးပါးကိုဆွဲချနိုင်တဲ့ဒိဋ္ဌိကတတံပြုတ်၄ခုသောမနတ2ခုအသင်္ကာရိကတသင်္ကာရ2ခုဥပိ္ပခာကလည်း2ခုအလုံးဒိဋ္ဌိကတတံပြုတ်၄ခုနဲ့ဝိသိကိစ္စာမောဟကအဲ့ဒီဟာ၅ခုကိုသောတာပတ္တိမက်ကအရင်ဖြစ်ဖြစ်ရပါတယ်တဲ့အဲ့ဒါလိုဖြစ်ဖြစ်တာကိုကျွန်တော်ကဒီမှာပြောပြထားတယ်လေဒါတော့ဒီပါဠိလေးလာမယ်အဲ့လိုဖြစ်ဖြစ်ဖြစ်လိုက်တဲ့အခါကျတော့ကျွန်တော်တို့ကအခုသိသွားပြီသောတာပန်ကသောတာပတ္တိမက်ပေါ့လေသောတာပတ္တိမက်ကနေပြီးတော့ကျွန်တော်က၅ခုကိုပယ်တယ်ဒိဋ္ဌိကတတံပယုတ်ဒိဋ္ဌိကတတံပယုတ်ဒိဋ္ဌိရှင်နေတာတံပယုတ်ဝိသိကိစ္စအဲဒီကဝိသိကိစ္စတစ်ခုဒိဋ္ဌိကတတံပယုတ်က၄ခုပေါင်း၅ခုကိုသောတာပတ္တိမက်ကအရင်ပယ်ရတယ်အဲဒီအရင်ပယ်တဲ့အတွက်ကြောင့်မလို့သူကအပယ်၄ပုံကိုတေချာပေါင်းကြားရှင်နေတဲ့တတ္တိရှိတဲ့ဒီအကုသိုလ်စိတ်၅ပါးကိုပယ်လိုက်တဲ့အတွက်ကြောင့်တောတာပတ္တိမက်ကိုရပြီးတဲ့သူကဘယ်တော့မှအပယ်မချအောင်ဆိုတာအဲ့ဒါကြောင့်အပယ်ကိုကြားရှင်နေတဲ့၅ခုကိုအရင်ပယ်ချလိုက်ပြီတစ်ချိန်တည်းမှာအဲ့ဒီတောတာပတ္တိမက်ကကြံနေတဲ့အခုဒီမှာ၅ခုဆိုတော့၁၂ခုရရဆိုရင်9ခုကြံနေတယ်လေ
အဲ့ဒီခုနှစ်ခုထဲမှာလည်းပဲအပေလေးပုံကြားစီနေတဲ့တတ္တိကိုယောနေအောင်လုံးလိုက်တဲ့အတွက်ကြောင့်တောတာပံဖြစ်သွားပြီဆိုရင်ဘယ်တော့ဘယ်တော့ဘယ်တော့မှအပေလေးပါးကိုမကြဘူးဆိုတာဒီဟာနဲ့ကျွန်တော်ပြောပါအဲ့တော့တောတာပံရောက်သွားပြီဆိုလို့ရှိရင်အပေမကြတော့ဘူးကြံတဲ့ခုနှစ်ခုကတော့ရှိသေးတယ်အဲ့ဒီခုနှစ်ခုတည်းမှာလည်းပဲအပေကိုကြားစင်နေတဲ့တတိကိုအားနည်းအောင်လှုပ်လိုက်တဲ့အတွက်ကြောင့်မလို့တဲ့သောတာပတိမက်ကိုရပြီဆိုရင်တဲ့လက်ခံပေါင်းခတ်ပါတော့တဲ့ဒီတန်ត្រာကခုနှစ်ဘဝတဲ့ကြော်ရစ်နေဖို့မလိုတော့ဘူးတဲ့အဲ့တော့သူကဒီမှာတခါလာဒါဘုဒ္ဓတာလေးလေဒါကအမှန်တိုင်းဆိုရင်ပြီးဒီမှာတင်းညို့ကိုမမပါပါဘူးဒါပြီးမှာဂုံလူရန်ဟာဒီကျွန်တော်ထည့်ထားတာဒါတဏိနာဘာဟာတ္တပအကုသုတရား၅ပါးတဲ့ဒီညမှာကျွန်တော်ဟိုဒီဒီတင်းကြိုကိုပိုင်းမှာဝေါ်ဟာတာတွေကလေတတနာဆိုတာကြည့်မြင်တာပေါ့ဗတတနေနာဆိုတော့သောတာပတ္တိမြတ်ကိုတတနေနာလို့ခေါ်ပါတယ်။ဘာဖြစ်လဲဆိုတော့တန္တရာတစ်လျှောက်လုံးမှာကျွန်တော်တို့ကဒီမြတ်ဖို့နေပေါ့ခါမှမမြင်မတွေ့ဘူး။ပထမအဆုံးတွေ့တဲ့တည်းအတွက်ကြောင့်သောတာပတ္တိမြတ်ကိုတတနေနာလို့ခေါ်တယ်တဲ့ဒါတင်းဒါလည်းကျွန်တော်ဘုဒ္ဓကစကလုံးအစ်တလုံးတွေ့သွားတယ်ဘာတဏိနာလို့ပြောလိုက်ပြီဆိုရင်သောတာပတ္တိမေပဟာတ္တပဆိုတာပယ်တာတဲ့ပယ်အပ်တာသောတာပတ္တိမေကပယ်အပ်သောအကုသိုလ်တရား၅ပါးအဲ့တော့ဘာခေါ်လဲဆိုတော့ဓာတဏိနာပဟာတ္တပအကုသိုလ်တရား၅ပါးဘာလို့ဆိုဒေနိကရသံပြု၄ပါးနဲ့ဝိသေကိစ္စသံပြုဆက်အဲ့ဒီ၅ပါးကိုသောတာပန်ပယ်လိုက်လို့သောတာပတ္တိမေကပယ်လိုက်လို့ဒီဟာကိုဓာတဏိနာပဟာတ္တပအကုသိုလ်တရားကျွန်တော်ကပြီးသွားပြီတဒ္ဒနိနာဆိုသောတာပတ္တိမေကိုပြောတာဘာတ္တပဆိုတော့ပယ်တာသောတာပန်နေသောတာပတ္တိမေကိုပယ်သောတရား၅ပါးကိုပြောပါဆိုလို့ရှိရင်ကျွန်တော်ကဒါလိုပြောတာအဲတော့ကျွန်တော်အပြီးမှာဂုံလူနဲ့ကြတော့သူကမေးဖို့မင်းကြီးကတဒ္ဒနိနာဘာတ္တပတရား၅ပါးကိုရေးတွဲပြပါသူကလို့မေးတာတောင်ပြုလေတော့နောက်တစ်ခုကတိယတဒ္ဒနိနာဘာတ္တပဟောကျွန်တော်ကတိတယ်တဒ္ဒနိနာဆိုသောတာပတ္တိမေတိယဆိုတော့ဘာလဲဆိုတော့ဖြစ်ထိုက်တော့တဲ့အပေကိုကြားစင်နေတော့တတ္တိကိုပယ်ရှားတယ်အဲဒီမှာရပလဲညာနဲ့ရကောက်ရရကောက်ရဆိုရင်ကျွန်တော်ပါဠိဘာသာတိတာဆိုရင်အာယုံကျော်တိတာဆိုရင်လေအာယုံကျော်ကိုပြောတာဒီဘက်ကရပလဲနဲ့ဆိုလို့ရှိရင်အပေကိုကြားစင်နေတဲ့တတ္တိကိုအားနည်းအောင်လှုပ်လိုက်တာအဲ့တော့ခုနကသူက၅ခုပဲသူကပယ်ပြီးမယ်လို့သောတာပန်ကြီးကြံတဲ့ခုနှစ်ခုကအပယ်လေးပါးကိုကြားစင်တဲ့တတ္တိကိုအားနည်းအောင်လှုပ်လိုက်တဲ့အတွက်ကြောင့်မလို့အဲဒီခုနှစ်ပါးကိုဘာခေါ်လဲဆိုလို့ရှိရင်တိယဓာတနေနာဘာတ္တပအကုသတရားလို့ခေါ်ပါတယ်တဲ့ဒါတွေကတော့ကျွန်တော်ဘူးတုတာတွေပါဒါဓမ္မမိတ်ဆွေတို့အကြေလို့ဒါလေးကိုသိပါစေဆိုတော့ကျွန်တော်ဒါလေးရေးပြတာလေအဲနောက်တစ်ခုကဒါလေးကိုကြော်ပြီးအရင်ဒါပြောလိုက်ပို့ကောင်းမယ်ဘာဝနာယဘာတ္တပအကုသတဲ့ကျွန်တော်တို့တင်းညိုကိုပဲမှာဘာဝနာဆိုရင်အချက်မဲ့၃ပါးကိုပြောတယ်သောတာပန်ပြည့်တဲ့အခါသောတာပန်ကိုတဒ္ဒနိနာခေါ်တဲ့အခါကျတော့တရားကံအနာကံအဲဒီယဟန္တာအဲဒီဒီမဲ့၃ပါးကိုကျွန်တော်တို့ကဘာဝနာလို့ခေါ်တာအဲ့တော့ဘာဝနာယပါတ္တပဆိုတာကအဲဒီသောတာပန်တရားကံအနာကံဒီ sorry တရားကံအနာကံယဟန္တာဒီကပယ်တဲ့အကုသိုလ်ကအဲ့9ပါးအဲဒီ9ပါးသောအကုသိုလ်တွေကိုကျွန်တော်ဘာခေါ်လဲဆိုရင်ဘာဝနာယပါတ္တပအကုသိုလ်ဒါကတရားကံအနာကံယဟန္တာတွေပယ်တဲ့အကုသိုလ်ခုနှစ်ပါးတဲ့အဲ့ဒီလိုပဲဒီဟာကိုမရခင်ခုနသောတာပန်လည်းပြီးသွားပြီတရားကံလည်းပြီးသွားအနာကံဆိုလည်းပဲကြံတဲ့အဲ့ဒီအကုသိုလ်တွေကတတ္တိကိုနည်းစေတယ်တဲ့နိဗ္ဗာန်ဆိုတော့ကျွန်တော်အဓိကသိရမှာဓာတနိနာပါတ္တပအကုသိုလ်သိရမယ်ဘာဝနာယပါတ္တပအကုသိုလ်ဒါကသောတာပန်ပယ်တာဒါတရားကံအနာကံနဲ့ယဟန္တာတွေပယ်တာဒီကြားထဲမှာတိရဆိုတော့ကြံတဲ့အကုသိုလ်တွေကိုအားနည်းအောင်လုပ်ပေးတယ်ဆိုတဲ့ဟာလေးကိုကျွန်တော်သိစေချင်လို့လေအဲ့တော့ကျွန်တော်တို့အခုနှစ်ချက်ထိုးသွားတော့ခဏတော့ကျွန်တော် break နားပြီးတော့မှကျွန်တော်နောက်ပိုင်းနဲ့ဆက်ကြပါမယ်နော်